အရှင်မြတ်မေကုံမေးလျှောက်ခွင့်ပြုပါရှင်မြတ်ပါဏာတိပါဒကံမြောက်တဲ့အင်္ဂါတွေရှိတာရှိတယ်လို့မျိုးပဲပေါ့မုဒ္ဒဝါရကံမှာလည်းကံမြောက်တဲ့အင်္ဂါလေးတွေသိပြစီအရှင်မြတ်မုဒ္ဒဝါရမှာကတော့နံပါတ်၁ကတော့လိညာလိုတဲ့စိတ်ရှိခြင်းပေါ့နော်ပြီးရင်လိညာလိုတဲ့စိတ်ရှိပြီးတော့ကိုကလိညာတဲ့စကားကိုပြောဆိုခြင်းပေါ့မုဒ္ဒစကားပြောဆိုခြင်းပြီးရင်ကိုပြောတဲ့စကားအထိပ္ပယ်ကိုတစ်ဖက်ကနားလည်ခြင်းပေါ့ဒီသုံးချက်ညီရင်ကိုပဲဦးဇင်းတို့ကမုဒ္ဒဝါရသီလကျိုးသွားပြီအဲဟိုမှာတစ်ခုကတော့လူတွေမှာအကုသိုလ်ဖြစ်ဖြစ်ဆိုတာမှကြတော့သူကမုဒ္ဒဝါဒကြောင့်တစ်ဖက်မှာအကျိုးမဲ့ဖြစ်သွားခြင်းဆိုတာတစ်ခုထပ်တိုးလာတယ်။ဒါကြတော့လေလူတွေမှာဒီကိုယ့်ရဲ့မုဒ္ဒစကားကြောင့်တစ်ခုခုအကျိုးဆုပ်သွားတယ်ဆိုမှဒါအကုသိုလ်ဖြစ်တယ်ဆိုတာမျိုးပြောထားတာရှိတယ်။သီလနဲ့ပတ်သက်လာရင်တော့ကိုယ့်ရဲ့မုဒ္ဒစကားကြောင့်တစ်ဖက်သားမှာအကျိုးရုပ်တည်ဖြစ်စေမရုပ်တည်ဖြစ်စေနံပါတ်၁ကလိညာနဲ့စေတနာပါမယ်လိင်နဲ့လိင်ပြောလိုက်တယ်။တစ်ဖက်ကလည်းကိုပြောတဲ့စကားကိုနားလည်သွားတယ်။နားလည်သွားတယ်ဆိုတာဟိုလိင်နာကိုနားလည်တာမဟုတ်ဘူးနော်။ဆိုလိုရင်းဒိဗ္ဗေကိုနားလည်သွားတာ။နော်အဲ့လိုမျိုးပြောတာ။ဥပမာပေါ့ကိုကထမင်းမစားရသေးဘူး။ကိုအဲ့တဲ့ဟိုကအင်ဂျင်ကနေပြီးတော့ကိုထမင်းစားသောင်းလို့ပြောရတယ်ကိုအားနာတော့ကျွန်တော်စားပြီးပြီလို့လိန်ပြောလိုက်တယ်ဟိုကလည်းအော်သူစားပြီးပြီလို့တိသွားထင်သွားတယ်ဆိုတော့အဲ့ဒါကမုဒ္ဒဝါဒမြောက်သွားတာပဲဒါပေမဲ့အကုသိုလ်တော့မဖြစ်ဘူးပေါ့နော်အကုသိုလ်ဖြစ်ဆိုတာကဒီကမ္မပဋ္ဌာမမြောက်သွားဘူးပေါ့နော်ဘာလို့ကိုယ့်ရဲ့လိန်လဲတဲ့အကြောင်းဟိုဘက်မှာဘာမှထိခိုက်မှုမရှိဘူးလေအဲ့ကြောင့်ဒါအကုသလကမ္မပဋ္ဌာတော့မမြောက်ဘူးဒါပေမဲ့သီလတော့ကျိုးသွားတယ်မုဒ္ဒဝါဒသီလတော့ကျိုးသွားတယ်နော်အဲ့တော့မတူဘူးပေါ့နော်ဟုတ်ရှင်မမေကုံမေးလျှောက်ခွင့်ပြုပါရှင်မယခုလက်ရှိကျေးရွာတွေအများစုဘက်မှာဝီနီးမလေးစားတဲ့ယဟန်တွေအများစုတွေ့နေရပါတယ်ရှင်မယဘောလုံးလောင်းတာနှလုံးထိုးတာသုံးလုံးလက်ဖေးဆိုင်ထိုင်စားရှိဖြင့်အများကြီးပါပဲရှင်မယဤသို့တန်တာတော်အတွက်အကျိုးနည်းစင်မှုကိုရှင်ဖျားအနေနဲ့ဘယ်လိုပြုပြင်ရင်ကောင်းလာနိုင်မလဲဆိုတာကိုအကြံပြုမိတ်ပေးပါရှင်မယဒါတော့အားလုံးကိုစီတာဝန်ရှိတယ်လို့ပဲပြောရမှာပေါ့နော်တာဝန်ကိုစီရှိတယ်ဆိုတာကတော့အဓိကတာဝန်ရှိတာကတော့ယဟန်တန်ခါများပေါ့ယဟန်တကမှာထပ်ပြီးပြောပါတော့ចောင်းနိုင်ဖုန်ကြီးများလေဒီယဟန်တော်တွေကိုကိုရင်တွေကိုမွေးထုတ်ပေးနေတာចောင်းနိုင်ဖုန်ကြီးတွေလေအဲ့တော့ចောင်းနိုင်ဖုန်ကြီးတွေကကြုံလာကြပန်းဝတ်မပေးဘူးရနဲ့ပေါ့နော်စနစ်တကျစစ်ဆေးရမှာပေါ့ဒီပုဂ္ဂိုလ်ဒီနော်တကယ်ကိုတရားတရားနဲ့ဝတ်လာတာဟုတ်မဟုတ်နံပါတ်1စစ်ဆေးရမယ်ပြီးဝတ်လာပြီးရင်လည်းသူ့ကိုပြစ်မထားရဘူးစနစ်တကျတုံသင်ဆုံးမပေးဖို့တော့လိုအပ်တယ်ဒါမှရှင်ကောင်းယဟန်ကောင်းလေးတွေဖြစ်လာမယ်လေအဝိရှင်တဲ့လူကိုဝတ်ပေးတယ်နေချင်းတလုံးနေဆိုပြစ်ထားတယ်ဆိုရင်တော့သာသနာမှာကကောင်းတဲ့ယဟန်တဲ့မကောင်းတာတွေဖြစ်ပြီးနဲ့များလာမှာပဲလေအဲ့တော့ခိုင်းစားလို့ရရင်ပြီးရောဆိုပြီးတော့အလူခံခိုင်းဖို့အတွက်ကိုမွေးထားတာမျိုးဆိုရင်တော့အဆင်မပြေဘူးလေအဲ့တော့ဥစဉ်တို့ဒါကလည်းဘယ်လိုခေါ်မလဲတောင်းနိုင်ဖုန်းကြီးတစ်ပါးချင်းစီရဲ့တာဝန်သာဖြစ်သွားမယ်ဟိုနိုင်ငံတော်ဥပဒေနဲ့ကန့်သက်လို့ရရင်တော့ပိုကောင်းတာပေါ့နော်နိုင်ငံတော်ဥပဒေနဲ့ဘယ်လိုဆိုလို့ရှိရင်ရဟန်းဥပစေစရာလောက်ရမယ်ဘယ်လိုပုဂ္ဂိုလ်မှဝန်ခင်ပြုရမယ်စသဖြင့်တန်တဲ့ချက်တွေထားလိုက်ရင်တော့ပိုကောင်းတာပေါ့လေအဲ့တော့ဟိုတာဝန်ချင်းစီရဲ့ဒါကိုဘယ်လိုခေါ်မလဲတာဝန်ချင်းစီရဲ့လိုက်နာဆောင်စင်းမှုနဲ့ဒါဆိုင်တာဆိုတော့ဥစဉ်တို့တော်တပါးတလီနဲ့ကပြင်လို့ရတာအဆင်မပြေနိုင်ဘူးเนาะဘာသောအားလုံးကပူပေါင်းပါဝင်မှဒီဥစ္စာကအဆင်ကျေမှာလေဟိုရှေ့တုန်းကလောက်တာပဲလေတန်ခါမှနိုင်ကအဖွဲစီကနေပြီးတော့ယဟန်တော်တွေကိုတိုင်းကားမမောင်းရတို့ဆိုင်ကယ်မမောင်းရလို့တော့ထုတ်တာပဲလေနောက်မျိုးနယ်တိုင်းမျိုးနယ်တိုင်းမှာလည်းတန်ခါနိုင်ကအဖွဲစီဆိုတာရှိတယ်ကြီးရွာတိုင်းကြီးရွာတိုင်းမှာလည်းရကြီးတန်ခါနိုင်ကအဖွဲစီဆိုတာရှိတယ်ဒါပေမဲ့ဒီအဖွဲစီတွေကဒီဟာတွေကိုထိန်းချုပ်ဖို့အတွက်လှုပ်ထားတာမဟုတ်ဘူးမဟုတ်တော့ဒီဥစ္စာကသူလည်းနေချင်းသလိုနေကိုလည်းနေချင်းသလိုနေအဲ့လိုမျိုးတွေဖြစ်နေကြတာပေါ့နော်အဲ့တော့ဝီနီးနဲ့မညီရင်ထိမ့်ရမယ်ဆိုတဲ့မူဝါဒမျိုးနဲ့လှုပ်ထားတဲ့အဖွဲ့အစည်းမဟုတ်တော့ဒီဝီနီးအနေနဲ့တန်တန်ချင်းချင်းဖြစ်လာဖို့တန်ခါအဖွဲ့အစည်းဖြစ်လာဖို့ကတော်တော်ခက်တယ်အဲ့ဒီအတွက်ကယနေ့ချိန်ထိလမ်းကြောင်းဥပဒေမရှိသေးဘူးအဲ့တော့ဦးဇင်းတို့လို့ချင်လဲဆိုလို့ချင်တော့အဲ့လိုမျိုးတန်ခါနိုင်ကအဖွဲ့အစည်းတွေကဒီဝီနီးဥပဒေတွေကိုကြက်ကြက်မမဲကင်လိုက်မယ်ဆိုရင်တော့တော်တော်ဟန်ကြသွားမယ်နော်အဲ့တော့ဝီနီးတော်နဲ့မညီတာတွေကိုရက်ွက်ဒီမှာကိုရွာတွေမှာလှုပ်လာခဲ့ရင်ဒါကန့်ကွက်မယ်တားမြစ်မယ်ပိတ်ပင်မယ်အရေးယူမယ်ဒါမျိုးတွေလှုပ်ခဲ့မယ်ဆိုရင်ပြီးသွားပြီလေဟုတ်တော့ရက်ွက်တိုင်းရက်ွက်တိုင်းရွာတိုင်းရွာတိုင်းကလှုပ်လိုက်မယ်ဆိုရင်အားလုံးကပြီးသွားပြီလေကြည့်လိုက်မယ်ဆိုနိုင်ငံတစ်ခုအနေနဲ့ကြည့်လိုက်မယ်ဆိုတော့ကျေပြန့်နေဆိုမှလည်းရက်ွက်တိုင်းရက်ွက်တိုင်းရွာတိုင်းရွာတိုင်းမှာသူ့ပုံရင်းနေရှိပြီးသားပဲလေအဲ့တော့ဒီအဖွဲ့အစည်းတွေကနေပြီးတော့ဝီနီစီကန်ကိုကြက်ကြက်မမတ်နဲ့ကင်တွယ်လိုက်မယ်ဆိုလို့ချင်းဒါပြီးသွားမယ်ကိစ္စပါအဖွဲ့အစည်းတစ်ခုနဲ့လှုပ်လို့ရတာမျိုးတော့မဟုတ်ဘူးဒါကတတိုင်းပြည်လုံးဖြစ်နေတော့အောင်နော်